ပြောနာလေးပဲတွင်ရင်ကျေနဲ့တေဆိုမင်းပြောတော့ရယူခြင်းဟာချင်းမဟုတ်ဘူးဆိုဒါဆိုပြကျင်တာဒါအယူရအပျော်လေးလောက်တာပေါ့အဲ artist ကိုကြော်ပြီးတော့ကြော် artist ကိုမြင့်ញမ်းပြီးတော့အဲ့လိုကြော်ကြားမှုမျိုးတော့အယူရအဲ့လိုလိုချင်လို့မဟုတ်ဘဲနဲ့ဒါတငယ်ချင်းတွေပေါ့နော်အဲ့လိုစုပြီးတော့အပျော်လေးလောက်တဲ့သဘောသူဆိုတာမင်းတို့ကောင်းငင်ကြည့်တခုဆိုဘာကြောင့်မို့ကောင်းငင်ကြည့်ကိုဘောက်ခတ်တယ်လို့ကောင်းနေချင်းဒီထက်ကောင်းနေချင်းလို့ပြောတာနေမှာပါလေးဆိုပြီးယူရအဲ့လိုပဲတွေ့ရအစိမ့်တည်းမှာခလေးရကြပေါ့နော်ဒါနဲ့ used to မဖြစ်တဲ့ခါကျပြောပြရိုးကြ cover အပျော်တက်တက်ပဲဆိုတဲ့ခါကျပေါ့နော်ဒီ original artist ကိုမမိပါဘူး you so dying dream အဟောဟောဂဲဘန်ဆိုတာထက်ကိုပေါ့နော်ညီမတို့ကဘန်လိုမျိုးတော့မဟုတ်ပေါ့နော်ဒါပေမဲ့အားလုံးဝါသနာပါတဲ့လူတွေစုနေတာစုနေအာအရင်ဆုံးမန္နန်နဲ့ပေါ့နော်ဒီမန္နာလွဲလို့ရှိရင်ကျန်တဲ့သူတွေနဲ့အလုံးမှာတွေ့ရဆိုတော့နော်အေးအလောက်ကလူတွေနဲ့ဟိုရှိနေပြီးသားအဖွဲ့ပေါ့နော်ဒါပေမဲ့မန္နန်နဲ့ကိုနဲ့တည်ယူနဲ့တည်ရခါကျတော့အဲပေါင်းမိသွားပေါ့ပေါင်းတော့အကလေးနဲ့လည်းအကောင်လုံး vibe တူရဆိုတော့ပေါ့နော်အဲဒီအိုင်းမဲ့စကားပြောနေချာရင်လည်းဒီအိုင်းတွေ့အစားတောက်ပြီးပြောနေချာရင်လည်းပေါ့နော်အဲဒီအိုင်းမဲ့အဲအမတရားလေးဖြစ်အောင်လုပ်ကြမယ်ပေါ့နော်ဆိုတော့အဲ့တခြင်းလေးအကောင်လုံးကကြိုက်တာနဲ့အယူရရွေးဖြစ်သွားအယူဖြစ်ပြီးတော့အဲ့ရွေးဒီဟာဒီတခြင်းလေးလုပ်မယ်ဆိုတော့ပေါ့နော်အညော original artist တွေကို credit ပေးရတယ် credit ဖို့ဟိုညီမကိုဖြိုးပြေဆုံးပေါ့နော်ကိုဖြိုးဆုံးညီမတော်ရီ request လုပ်တဲ့အခါမှာအကွာလဲလူလူလလားနေပဲညီမတို့ပေါ့နော်အဲဆိုပါဆိုပြီးတော့ပြောညီမတို့အဲ့လိုလေးလုပ်ဖြစ်သွားပါကရင်ဆိုတာတဲ့ပေါ့ညီမတို့အဲ့လိုအမြင်ခွီပြီးပျော်နေရဲ့အဲ့လို vibe တူတဲ့သူတွေဆိုတာလေအဲဟိုနည်းနည်းရဟိုဟိုဘယ်လိုပြောမလဲတချို့ကလေးကြတော့လေဆိုတော့ဆိုတတ်တယ်ဒါပေမဲ့အဲ့လိုဟို pro လို့တော့မဟုတ်ဘူးเนาะပေါ့နော်ဒါပေမဲ့ you are ဘင်းနဲ့နေလိုက်ပြီး support like လောက်ပါပေါ့နော်ဆိုတော့အဲ့လိုမျိုးပဲမနာလေအဲ့လိုမျိုးပဲအဲ့ဖွဲ့ရဲမှာတော့အကြီးဆုံးဆိုတော့သူလည်း like ပြီးတော့အကုန်လုံး like ပြီးစီးရုံရောပေါ့နော်အဲ့လို like လောက်ရင်းနဲ့မှအဲဒီတခြင်းလေးဖြစ်လာပေါ့အဲနည်းနည်းဟိုစကားပြောရတာပေါ့နော်စကားပြောရမယ်ဆိုအဲဒီဟာဖြစ်ဖို့တချို့ရကြတယ်လေနည်းနည်းကြောက်တာပေါ့နော်ဒါနဲ့ဟို used to လည်းမဖြစ်တဲ့ကကြောက်အဲ့လိုမျိုးလေးရရှိရဒါပေမဲ့ပျော်ဖို့ကောင်းတယ်ဟုတ်ကဲ့ဟာအဲအဲ့ဒါထင်တော့မထင်တာထင်တော့မထင်တာဆိုတော့ပြောမယ် you ready ပျော်လေးရနေပြီးတော့ဖြစ်သွားတဲ့အတွက်ကြောင့်မလို့ပေါ့နော်အဲတချို့ comment တွေလည်းရှိရတချို့ကောင်းတဲ့ခိုင်လည်းရှိရမကောင်းတဲ့ခိုင်လည်းရှိရောဒါပေမဲ့ you ready သူတို့အကြံပေးရဆိုတဲ့သဘောအနေနဲ့ပဲ you ready လက်ခံလိုက်တယ်ဘာလို့ဆိုတော့ you ready ကဒီ original artist ကိုပေါ့နော်မိသူထက်ကောင်းအောင်ဆိုပြီးတော့လောက်ကြရလဲမဟုတ်ဘူးရွေးရဒီကမဲ့အဲ့တဲ့ချင်းတွေကိုတကယ်နှစ်သက်တဲ့အတွက်ကြောင့်မလို့ရွေးချယ်ပြီးတော့ပေါ့နော်ငါအပျော်လေးရနေပြီးတော့အဲအဲ့လိုလူတွေအရင်ကြိုက်တဲ့ဒီဖြစ်သွားပေါ့နော်ဝမ်းလဲဝမ်းသာပါတယ်ဒါပေမဲ့ဟိုတချို့ဟို comment လေးဆိုလို့ရှိရင်ပေါ့နော်အဒီ artist ကို artist ကပိုကောင်းတယ်ဟုတ်တယ် you ရကြဘာလို့ပြောမလဲအာဒီ artist ကိုဟိုကြော်ပြီးဆိုရဲဆိုရဲပုံစံမျိုးရေတော့မဟုတ်ပါဘောเนาะဘာလို့ရွေးရတာအပျော်လေးရနေပြီးတော့လုပ်တဲ့အတွက်ကြောင့်မလို့အပျော်လို့ပဲမြင်စေချင်တယ်ပေါ့เนาะဟဲ့အဲ့ဒါလေးပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့အော်အဲ့ပေါ့အာဒါလည်းလူဆိုတာပေါ့เนาะဝေဖန်တဲ့သူလည်းရှိမယ်တကယ်ကိုကောင်းနေချင်လို့ပြောရတဲ့သူလည်းရှိရပေါ့เนาะဒါပေမဲ့အာဝေဖန်တာဆိုတာလည်းဟိုကိုကောင်းစီကျင်လို့ပြောရတဲ့ပုံစံမျိုးလားဆိုတာမျိုးလေယူရသုံးသက်ပြီးတော့ကြည့်ရပါဘာအဓိကတော့ညီမတို့ပို့ပြီး positive back ကိုပဲတွေးရပါတော့အကယ်ကို order ကောင်းစီကျင်ဒီထက်ကောင်းစီကျင်လို့ပြောတာနေမှာပါလေးဆိုပြီးယူရအဲ့လိုပဲတွေးရအစိမ့်တည်းမှာခလေးရကြပါတော့ဒါနဲ့ used to မဖြစ်တဲ့ကကြပြောပြရဟိုပေါ့နော်ဒါလေးရဒီလိုလေးတော့ရှိရပါတော့ဒါပေမဲ့ဟိုအနုပညာဒီဟိုကိုရီးယားကျတော့အရှိမစီနီယာအနေနဲ့သွားရတဲ့ခါကျတော့ဒါလေးကကြုံခဲရပြီးပြီးဘာမှမပါဘူးဆိုတော့ခလေးကျတော့အဲ့လိုမျိုးပေါ့နော်နည်းနည်းစိမ့်တဲ့ခါကျတော့သူတို့လည်းပြောပြပေးရတာပေါ့အဲ့လိုမျိုးလေးကောင်းတဲ့
comment တွေပြီးရသူကြအားရှိရပါဗောနော် euro ဆိုရင်ဒါမလောက်တာဆိုနည်းနည်းကြာသွားပြီကြာသွားတယ်ဒါပေမဲ့ euro မှတ်မိပြီးရောချစ်ပေးရတဲ့ကျေးဇူးများကြီးတင်ပါတယ်လို့ဟုတ်အဲ့ area euro ဒီများ euro ကဒီတစ်ဖွဲ့လုံးပါဗောနော်နည်းနည်း emotional အဲ့လိုဒီနည်းနည်းဆွဆွေးမြေ့မြေ့လေးတွေအဲ့ဘက်တွေသွားတဲ့ပုံစံမျိုးဆိုချင်ရဗောနော်ဆိုရင်ညာ okay ဒါဟော piano လေးနဲ့ပဲပြန်ပြီးတော့အေးဆေးလေးပေါ့နော်အဲပေါ့ပါပါလေးအဲ့လိုဆိုကြမယ်ပေါ့နော်ပီယိုကတော့ဘူကီဆိုရဲအဲယူရီရဲ့မောင်လေးပေါ့နော်မောင်လေးတရားတီးပေးထားဖြစ်ပါတယ်ဟော original ကမရဲ့ original တကယ်ဟိုကောင်းလို့ပဲပေါ့နော်တကယ်ဟိုဟိုထွက်တာနဲ့ဟိုအရင်ဘယ်နေရာမှာဖြစ်ဖြစ်ကြားနေရပေါ့နော်အခုပြောရလေတကယ်ကိုအစိုးလေအရင်ပါနေတယ်ပြီးသူနဲ့လည်းအရင်လိုက်တဲ့တဲ့ချင်းလေအဲအမှန်တမ်းပြောရင်ယူရီအဲ့တဲ့ချင်းကိုတိတ်နာမတိတ်နာမထောင်မိဘူးနောက်တော့မှအခုတပိပိကြိုင်းကြိုင်းနဲ့အရင်ကြိုက်လာရဲ့ chorus လေးဆိုရဲအရင်ဟိုဟိုဘယ်လိုပြောမလဲအာပိတငယ်ချင်းတွေကအာပိနေတဲ့ပုံစံမျိုးလေးပေါ့နော်အဲ့လိုမျိုးခံစားရတယ်အဲ့တော့ original artist ကပို့ပြီးတော့ကောင်းတာပေါ့နော်ရိုးကြကဘာအပြောတက်တက်ပဲဆိုတဲ့ခါကြပေါ့နော်ဒီ original artist ကိုမမိပါဘူးလို့ဟုတ်ကဲ့သူပြောတာလေးပဲတွင်ချင်တဲ့ဆိုမင်းပြောတော့ရယူခြင်းဟာချင်းမဟုတ်ဘူးဆိုဒါဆိုမင်းဝမ်းနေမနေနဲ့သူရဲ့ပြောင်းတွင်မြင်ရလို့အေးလေအင်းကြိုက်တယ်ဟုတ်ကဲ့ဟာကပြောဘယ်လိုမျိုးလေးပြန်ပြောရရှိကိုပြောရအရင်အပြေရောအဲသူ share ပြီးရေးထားလေရှိရဟုတ်ဟုတ်ဟုတ်ဘာသာအဲသူအခုဒီအသက်ထွက်လာပြီပေါ့နော် generation တွေကိုအမြဲ welcome လုပ်တယ်အကူကလေအရင်အားလေးပြီးရဟုတ်အဲ့လိုဖြစ်သွားတယ်ဆိုရင်တော့ပေါ့နော် you ကပြောပြချင်တာဒါ you ကအပျော်လေးလောက်တာပေါ့အဲ artist ကိုကြော်ပြီးတော့ကြော် artist ကိုမြှင့်ညမ်းပြီးတော့အဲ့လိုကြော်ကြားမှုမျိုးတော့ you ကအဲ့လိုလိုချင်လို့မဟုတ်ဘဲနဲ့ဒါတငယ်ချင်းတွေပေါ့နော်အဲ့လိုစုပြီးတော့အပျော်လေးလောက်တဲ့သဘောပါလို့အဲပြီးရှင် you ဆက်ပြီးတော့ပေါ့နော်ဆက်ပြီးတော့အဲ so you ထွက်လာမယ်ကိုယ်တော့အဲ့လိုဟိုတချင်းနေလေးရှိပါတယ်လို့ဆက်လက်ပြီးအားပေးပါအောင်လို့ပြောချင်ပါတယ်